အခန်း20ခြောက်ခြောက်ကရွှေထင်းတွင်အမဲလိုက်ပွဲပြုရင်စီစဉ်ခြင်းတုံးချံကနန်းတော်၏လျှို့ဝှက်အမိန်ကိုလက်ခံခြင်းရှေ့အခန်းတွင်ဇောင်းလျောက်ကိုစိတ်ဆိုးစွာဖြင့်တက်မီပြုသောခြောက်ခြောက်ကိုဟန်တားလိုက်သည့်အချိန်ဖော်ပြခဲ့ပြီးဖြစ်သည်လက်မောင်းကိုဆွဲထားသူမှာလျူပိဖြစ်ပြီးကွမ်ရွေကရှေ့တွင်ဒူးထောက်အတနာခံနေသည်လျူပိကသူ့လိုစိတ်နှလုံးကောင်းရှိသူကိုလွတ်ပေးသင့်ပါတယ်။ကွမ်ရွေမသူ့ကိုငါကောင်းကောင်းသိတယ်။တစ္ဆာရှိပြီးမန်ကန်တယ်။ငါအသက်နဲ့ထပ်ပြီးအာမခံပါမယ်။ချောက်ချောက်ကဓာတ်ကိုလွှင့်ပြစ်ကပြုံးရင်းဇောင်းယောက်ကတစ္ဆာရှိပြီးလူကောင်းဆိုတာသိပါတယ်။ငါကသူ့ကိုစမ်းတက်တာပါ။ချောက်ချောက်ကပုံပန်းကိုကိုယ်တိုင်ကျူးဖြီးပြီးကအဝတ်လဲစေပြီးထိုင်ခုံတွင်ထိုင်စီလီသည်ထိုပေါ်ရွေသောအပြုတ်မှုမှာဇောင်းလျောက်၏ရှင်ကိုထိမှန်သွားပြီးလင်မြန်စွာမြင်အညံ့ခံကြောင်းကြေညာလေသည်သူကိုဘရင်တက်မတော်စစ်သူကြီးပွဲပေးပြီးသူကောင်းပြုတ်လေသည်ထို့နောက်တပုံကောင်းဆောင်ချမ်းပါကိုစီယုံရန်ဇောင်းလျောက်ကိုလွတ်လိုက်သည်အထက်ပါတည်င်းများကိုကြားပြီးတော့ဇောင်းပါကလည်းလက်နှက်ချလေသည်သူကလည်းရက်ရောစွာချီးမြှင့်နေသည်။ချောင်ရှိမတပါ၎င်း၏ရဲဘော်များဖြစ်သောဆောင်ကွန်းဝူဒန်နှင့်ယင်တို့ကလည်းလက်နက်ချနေသည်။ထို့သူများအားလုံးကိုဖော်ယူစွာဆက်ဆံပြီးသူတို့၏တစ္ဆာကိုတည်တည်ပြန့်ရန်တာဝန်များပေးအပ်လေသည်။လူပု၏မိသားစုကိုမူမြို့တော်သို့ပို့ဆောင်လိုက်သည်။ဂုံပြုတ်ပွဲများပြီးသောစခန်းသိန်းကစုချောင်းတို့ပြန်လေသည်စုချောက်ကိုဖြတ်တန်းစေပြည်သူများကလမ်းတလျှောက်စီတန်းကအောင်နိုင်သူတို့ကိုဂုဏ်ပြုကြလေသည်ထို့နောက်လျူပိကိုနေစားခန့်ရန်လေတောင်းဆိုကြသည်ချောက်ချောက်ကလျူပိဟာအကျိုးတူးဆောင်ခဲ့တယ်သူ့ကိုစုလက်တွေချင်းမြင့်ပေးတဲ့အထိဆောင်ကြပါပြီးရင်သူ့ကိုဆစ်လွတ်လိုက်ပါမယ်ဟုဆိုလေတော့ပြည်သူများကကျေးဇူးတင်စွာဦးညွတ်ကြလေသည်လက်တလောရှူချောက်ကိုမြင်းပြန်စစ်သူကြီးချီရှောင်းလက်အပ်ခဲ့လေသည်မြို့တော်သို့ပြန်ရောက်တော့အကျိုးဆောင်ခဲ့သူအားလုံးကိုဆုလက်များချီးမြှင့်လေသည်လျူပိကိုနန်းတော်မှမပြန်သေးဘဲနန်းရင်ဝန်ဝန်ကြီးချုပ်၏အိမ်တော်တွင်နေစေသည်နောက်နေ့တွင်လျူပိ၏ဆောင်ရွက်ချက်များကိုချောက်ချောက်ကဘရင်ထံတင်ပြသည်လျူပိကနန်းတော်ရင်ပြင်တွင်ခစားနေလေသည်။ဘုရင်ကခမ်းမရဲခိုစီပြီးမျိုးရိုးကိုမေးမြန်းသည်။လျူပိမကျွန်တော်မျိုးဟာလျူဟွန်ဤသားလျူရှွန်ဤမျိုးဖြစ်ပြီးဂျင်းအေဂရီရဲ့သားတော်ဖြစ်ပါတယ်။ဇုံဆောင်ပင်သားလျူရှောင်မတိုက်ရိုက်ဆင်းသက်လာသောအမျိုးဖြစ်ပါတယ်။ဘုရင်ကသူဤဆွေစဉ်မျိုးဆက်မှတ်တမ်းကိုယူစေကအပားတော်မြေတစ်ယောက်ကိုဖတ်စေသည်။ဧကရမေလျူချင်းတွင်တရဝင်သား14ယောက်မွေးဖွားခဲ့ပြီးခုနှစ်ယောက်မြောက်သားမှာဇုံဆောင်မင်းသားလျူဆောင်ဖြစ်သည်။ရှောင်ဤသားလူချောင်အရှင်လျူချန်းဖိနေအရှင်လျူအန်းဇောင်းအရှင်လျူလှူရီရွှေအရှင်လျူလျံအန်ကောအရှင်လျူဇန်းကွမ်လင်အရှင်လျူအိုင်သောရွှေအရှင်လျူရှောက်၊ကျူရီအရှင်လျူရှူး၊ချီယန်အရှင်လျူယီ၊ယွမ်ဇေအရှင်လျူပီ၊ယင်းချွန်အရှင်လျူတာ၊ဖုန်လင်အရှင်လျူပူယီ၊ချီချွန်အရှင်လျူဟွေး၊ကျော်မြူစာလျူရှုံ၊ရှုံဤတာလျူဟုံ၊ဟုံဤတာလျူပေဖြစ်လေသည်ဟုဖတ်ကြသည်ဘုရင်ကနန်းတော်ဤမှတ်တမ်းနှင့်ရှင်းကြည့်စေသောလျူပိပါသူဤဥယျာတော်ဖြစ်ကြောင်းသိရလေသည်ဘုရင်မှာများစွာစိတ်ကြည်နူပြီးလျူပိကိုဥယျာတော်အဖြစ်သတ်မှတ်ကဂါရဝပြုရင်အတွင်းဆောင်သို့ဝင်စေသည်ရင်တွင်၌နန်းတော်အာနာကိုကင်ထားသောခြောက်ခြောက်ကိုဆန့်ကျင်ရန်ဤကဲ့သို့သူရဲကောင်းဆန်သောဥယျာတော်ကို
အားကိုးအားထားရလိုက်ခြင်းအတွက်များစွာအားရနေလေသည်။ဘုရင်ကသူ့ကိုယ်သူရုပ်သေးဘုရင်မျှသာဖြစ်မှန်းလဲသိသည်။သူကလူပိကိုညတောင်ပန်စစ်သူကြီးအဖြစ်၎င်းရေချံအရှင်အဖြစ်၎င်းခန့်အပ်သည်။အခမ်းအနားပြီးတော့လူပိကဘုရင်ကိုကြီးစုတင်ကနန်းတော်မှထွက်ခွာလေသည်။ထိုအချိန်မှစကလူပိကိုဥကြီးတော်ဟုခေါ်ဝေါ်ကြလေသည်။ချောက်ချောက်နန်းဆောင်သို့ပြန်ရောက်တော့ရှောင်ရီနှင့်နောက်လိုက်အကြံပေးများရောက်လာသည်ရှောင်ရီကလူပိကိုဥကြီးတော်အဖြစ်သတ်မှတ်လိုက်တာအရှင်အတွက်မကောင်းပါဘူးချောက်ချောက်ကလူပိဟာဥကြီးတော်ဖြစ်ဖြစ်မယ်ဒါပေမဲ့နန်းတွင်းအာနာကငါ့လက်ထဲမှာဆိုတော့ तू ကငါ့လက်အောက်မှာပါပို့ပြီးတော့အမိတ်နာခံရတော့မယ်နောက်ပြီးသူ့ကိုငါ့နားမှာပဲခေါ်ထားလိုက်မယ်ဒါဆိုလုံးဝငါ့လက်ခုထဲရောက်သွားပြီကြောက်စရာမလိုတော့အခုစိုးရင်ရတာကရွာညီအကိုနေရောက်ရဲ့အမျိုးဖြစ်တဲ့ရံပြောင်းပဲရံပြောင်းတာသူတို့နဲ့ပေါင်းရင်သူကအတွင်းရံသူဖြစ်လာမှာသူ့ကိုဖြုတ်ပြရလိမ့်မယ်ထို့ကြောင့်ရံပြောင်းကိုရွာစုနဲ့ဆက်သွေသည်ဟုဆွဆွဲကဖန်စီအချင်းချသည်တေတံပါပေးလေသည်ဘေဟိုင်မြို့ပိုင်ကုန်းရုံသည်ထိုချိန်ကမြို့တော်တွင်ရှိနေပြီးချောက်ချောက်ကိုဆန့်ကျင်ကရံပြောင်းဟာမျိုးဆက်40လောက်အကျင့်တီလာကောင်းမွန်နေလို့နာမည်ကြီးတဲ့ပိသားစုကဆင့်သက်လာတာသူ့ကိုဒီလိုယူသွတ်တဲ့ဆွဆွဲချင်းနဲ့အပြစ်ပေးလို့မရဘူးဟုဆိုသည်ချောက်ချောက်ကဒါဘယင်ဆန္ဒပဲဟုဆိုတော့အကယ်၍ဇောခိကချောင်းဧကရတာဒုတ်ချောက်ကိုတည်တံပေးခဲ့မယ်ဆိုရင်လူတွေကစစ်ဘိုလ်ချုပ်ဒုတ်ချောက်နဲ့မဆိုင်ဘူးလို့ယုံကြည်ကြပါလားဟုပြန်လေထောက်ပြမေးမြန်းလိုက်သည်သူနဲ့တန့်ရံအကြံကိုဖြတ်လိုက်ရကရံပြောက်ကိုရာထူးမှထုတ်ပေးပြီးမွေးရမည်ပြင်စီသည်နန်းထွေးအတိုင်ပင်ခံဇောရံသည်ချောက်ချောက်ကိုဆန့်ကျင်သည့်အနေနဲ့နန်းထွေးအမတ်တယောက်ကိုအမိတ်မပါဘဲထုတ်ပေးပြစ်သည်ဟုဘယင်ကိုတိုင်ကြားသည်ချောက်ချောက်က၎င်းကိုဖမ်းဆီးကတပ်ပစ်ချင်းဖြင့်တုံ့ပြန်သည်ထိုရိုက်ခတ်မှုမှာကြံလူစုများကိုတိတ်ဆိတ်သွားစေသည်ချောင်ရီကချောက်ချောက်ကိုပို့မှုခိုင်မာသောနေရာရယူရန်အကြံပေးသည်ချောက်ချောက်ကနန်းတော်ကိုထောက်ခံသူတွေများနေသေးတယ်ငါခရုဆိုက်ရမယ်တော်ဝင်အမဲလိုက်ပွဲကျင်းပဖို့တင်ပြအောင်မယ်ပြီးမှအကောင်းဆုံးလမ်းကိုရွေးချယ်မယ်ဟုဖြေလေသည်ထို့နောက်အမဲလိုက်ပွဲကျင်းပရန်ဆုံးဖြတ်ကမြင်းများစွန်ရဲများအမဲလိုက်ခွေးများနှင့်လေးများတို့ကိုပြင်ဆင်စေသည်မြို့ပြင်တွင်အဆောင်ထူသေးစွာခြားထားလေသည်ချောက်ချောက်ကအမဲလိုက်ပွဲအကြောင်းတင်ပြတော့ဘယင်ကမတင့်တော်၍မလုပ်လို့ကြောင်းပြောတော့ချောက်ချောက်ကရှေးရခင်ကလေးကအုတ်ချုပ်သူတွေဟာသူတို့အစွမ်းကိုပြဖို့တနှစ်ကို၄ချိန်အမဲလိုက်ပွဲလုပ်ကြတယ်အခုတိုင်းပြည်ရေးရာကရှုပ်ထွေးနေတယ်ဒီတော့အမဲလိုက်ရင်စစ်တပ်ကို၄ချိန်ပေးတာတင့်တော်ပါတယ်အရှင်ခွင့်ပြုလိမ့်မယ်လို့ယုံကြည်ပါတယ်ဟုဆိုလေသည်သူနဲ့ဘယင်လဲဝတ်စုံပြင်းနဲ့တော်ဝင်အမဲလိုက်ပွဲသို့ပါဝင်ဆင်နွှဲရလေသည်ဂုံနီတက်မြင်းကိုစည်းကလေးနှစ်ရွှေများထဲ့ထားသောမြားအိတ်ကိုတည်လာသည်သူဤမြင်းလဲကနောက်ကလိုက်သည်လူဘိနှင့်ညီနောင်တို့ကလေးနှစ်မြားကိုစည်းကိုင်းကနောက်မှယထာဖြစ်လိုက်သည်အတီးတီးမှအပြင်ဝှက်ယုံအောက်တွင်တန်ချက်ဝတ်ထားကကိုစည်းအထုလက်နဲ့ကင်ဆွဲထားသည်ချောက်ချောက်ကရစ်စပြန်ဟုအမည်ရသောမြင်းညိုကိုစီးသည်အမဲလိုက်အဖွဲမှာအင်အားသသိန်းရှိလေသည်အမဲလိုက်ပွဲကိုရွှေထံတွင်ပြစ်လုပ်သည်စတူရမိုင်တထောင်ခန့်အကျေရှိအမဲလိုက်ကွင်းကိုအဆောင်တို့ဖြင့်ဝန်းရံစီသည်ချောင်းချောင်းမှာဘယင်နှစ်ပင်ဘေးချင်းရှင်ကမြင်စင်းရင်တလှဲ့စီဦးဆောင်နေကြသည်နောက်မှထက်ချက်မကွာလိုက်လာသူများမှာချောင်းချောင်း၏လူများဖြစ်သည်အချာမူးမတ်များမှာရှိရှိချောက်ချောက်ဤအစုအဖွဲ့ကြားတဲ့တိုးမဝင်ကြချီတနေ့တွင်ဘယင်မြင်းစည်းနေစဉ်ဦးကြီးတော်ကိုတွေ့လေသည်ဦးကြီးတော်ရဲ့အမဲလိုက်အစွမ်းကိုကြည့်ပြရစီဟုတောင်းဆိုလေသည်လူပေးကချက်ချင်းပင်မြင်းပေါ်တက်သည်ရုံတကောင်ကိုမြင်တော်ပစ်လိုက်သည်ပထမများနှစ်ပင်ထီလေသည်ဘယင်မှာအံ့ဩဆွန့်အသွားကဒုံဆိုင်လေသည်ထိုစဉ်
တမင်တကောင်ခြုံွယ်မှထွက်လာသည်မြားသုံးချက်စင့်ပြစ်တော်လဲအကုန်လွဲလေသည်ဘယင်ကခြောက်ခြောက်ကိုကြိုးစားစေသည်ခြောက်ခြောက်ကဘယင်ထံမှလေးနှစ်များကိုငားကပြစ်လေသည်ပထမအချက်နှစ်ပင်တမင်ဤလက်ပြင်ကိုထိကမလုံနိုင်တော့ပေထို့စဉ်နောက်မှမူးမတ်များရောက်လာကရွှေများကိုမြင်တော့ဘယင်လက်ချက်ဟုတတ်မှတ်ကြပြီးတက်တော်ရကြောရှိပါစေဟုကြွေးကြော်ကြလေသည်ခြောက်ခြောက်ကဘယင်ကိုနောက်ကိုတွန်းကရှေ့ထွက်ပြီးဂုံပြုမှုကိုလက်ခံလေသည်အားလုံးတွေးဆုပ်သွားကြသည်လူပိနောက်တွင်ရက်နေသောကွမ်းရွေကလွန်စွာစိတ်ဆူးနေသည်ငွေရောင်မျက်ခုံးများပင့်ကနီရဲသောမျက်လုံးများဖြင့်စိုက်ကြည့်ရင်လက်တွင်ဓားကိုဆုပ်ကင်ကဘယင်ကိုအယူအသည်မှဲ့သောခြောက်ခြောက်ကိုတက်ရန်ဒုံဆိုင်လေသည်သို့သောလူပိကလင်းမြန်စွာလက်ပြကအတိတ်ပဲပါပါကြည့်ပြီးတားလိုက်သည်ခြောက်ခြောက်ကိုဥညွတ်ရင်တကယ့်ကိုတဘာဝလုံးပြစ်ချက်ပါပဲဒါမျိုးပြစ်နေတဲ့သူအလွန်ရှားတယ်ဟုဆိုလေသည်ခြောက်ခြောက်ကကန်သိပ်ကောင်းလို့ပါဟုအပြုံးနဲ့တုံ့ပြန်လေသည်ထို့နောက်မြင်းကိုလှဲ့ကဘယင်ကိုကရဝပြုတ်သည်သို့သောလေးကိုပြန်မပေးဘဲပခုံးထက်တွင်လွေထားလေသည်အမဲလိုက်ပွဲပြီးဆုံး၍ပျော်ပွဲရွှင်ပွဲများပြီးသောမြို့တော်သို့ပြန်ကြလေသည်။ကွမ်းရွေမှာဒေါသမပြေသေးဘဲတရက်တွင်လူပိကိုအကိုကြီးဘာလို့အဲ့တဲ့ပုံကိုတတ်ပြီးလောကကြီးအတွက်လူရုပ်မှာတယောက်ရှင်းပြမှာကိုတားရတာလဲ။ तू ကအားလုံးကိုလစ်လူရှုပြီးဘယင်ကိုစော်ကားတယ်။ဟုတ်ဆိုလေသည်။လူပိကတွက်ကိုခဲနဲ့ပြင့်ရင်ပန်းဥကိုဂယူဆိုင်ပါ။ခြောက်ခြောက်ကဘယင်နဲ့မြင်းကောင်းတစ်ခုအကွာစားမှာရှိနေတာပြီးတော့သူ့လူတွေချာမှာတတင်ကဒေါသမှာမင်းသာရှုံးနေသွားခဲ့ရင်ဘယင့်အပေါ်အနေကြားရောက်နိုင်မယ်ငါတို့လည်းရာဇဝတ်သားတွေဖြစ်မယ်ဝန်းရွေကသူ့ကိုအခုမရှင်းရင်ပို့ပြီးစိုးလာလိမ့်မယ်လူပေးမဒါပေမဲ့ဂယုစိုက်ပါငတ်ညီဒီကိစ္စကပေါ့ပေါ့လေးဆွေးနွေးလို့မရဘူးဘယင့်မှာဝမ်းနည်းစွာနန်းဆောင်သို့ပြန်သွားသည်သူဤဖူမိဖျားကိုငိုကြွေးရင်းအကြောင်းစုံပြောပြလေသည်ဘယင်ကငါနန်းစတက်ကလေးကနန်းရင်ဝင်ရုပ်တွေတယောက်ပြီးတယောက်တက်လာတယ်တုံကျိုးရဲ့အကြံအစီအောက်ရောက်တယ်နောက်လီကျွေနဲ့ကိုစီတို့ကပုံကန်တယ်နင်းနင်းကဘသူမှတိမခံဖူးတဲ့အရာတွေကိုတီးခန့်ရတယ်အခုလဲခြောက်ခြောက်ကနန်းတော်ရဲ့ဂုံကိုတီမြဲစီပြီးမဲ့အာနာကိုကင်ထားပြီးလှုပ်ချင်ရလှုပ်တယ်။သူ့ကုံတိတ်ခါအတွက်သာအစင်တစိုက်လှုပ်နေတယ်။ခုလဲအမဲလိုက်ပွဲမှာငါ့ကိုကြော်ပြီးဂုံပြုတ်ခန့်တယ်။သူကအလွန်ရိုင်းပြတယ်။ငါ့ကိုလှုပ်ကြံတော့မယ်ဆိုတာယုံကြည်နေတယ်။ငါတို့ရဲ့ဇက်သိန်းဟာဘယ်လိုဖြစ်မယ်မသိဘူး။မိဖုရားကသူ့ခေါင်းတွေနဲ့ပြည့်နေတဲ့ညီလာခံမှာဟန်တန်းရဲ့စံကိုစားပြီးနိုင်ငံကိုကာကွယ်ဖို့တရားမှမရှိဘူးလားထို့စဉ်မိဖုရားဤဖခင်ဖူဝန်ကငိုကြွေးတော်မမူပါနဲ့အရှင်နိုင်ငံအတွက်ကယ်တင်ရှင်ကိုတွေ့ထားပါတယ်ဘယင်ကမြေရီတုတ်ခါခြောက်ခြောက်ရဲ့ရိုင်းပြတဲ့အပြုတ်မှုကိုမင်းလည်းသိသလားဖူဝန်ကတမင်ပြစ်တာကိုပြောတာလားမတွေ့ပဲဘယ်နေပါမလဲဒါပေမဲ့တဖွဲ့လုံးကသူ့လူတွေအရှင်အမျိုးတွေကလွင်ရင်တစ္ဆာရှိတဲ့သူတယောက်မှမရှိဘူးငါမှလည်းလုံပိုင်ခွင့်မရှိတော့ဘာမှလုပ်မရဘူးဒါပေမဲ့စစ်သူကြီးတုံချံကတော့လုံနိုင်ပါလိမ့်မယ်ဦးလေးတုံချံကဒီကိစ္စဆွေးနွေးဖို့လာပါလားသူကတိုင်းရင်းပြည်ရာပြဿနာတွေနဲ့ပတ်သက်ပြီးအတွေ့အကြုံများတယ်ဖူဝမ်မအရှင်ကိုခစားနေတဲ့လူတိုင်းကခြောက်ခြောက်လူတွေပဲအခုလိုကိစ္စမျိုးကလျှို့ဝှက်ထားရပါမယ်။ဒါဆိုဘာလုပ်ရမလဲ။ငါစဉ်းစားလို့ရသမျှကတော့တုံးချံကိုဝင့်ရုံနဲ့ကြောက်စင်းကပတ်လက်ဆောင်ပေးလိုက်ပါ။ခပတ်ရဲ့အတွင်းသားမှာသူ့ကိုလှုပ်ရှားဖို့အမိန့်စာထည့်ပေးလိုက်ပါ။အဲ့ရောက်လို့သူဖတ်ကြည့်ရင်အစီအစဉ်အမြန်ဆုံးဆွဲပါလိမ့်မယ်။ဒီလိုဆိုဝိညာဉ်တွေမိစ္ဆာတွေတော့မသိနိုင်ဘူး။ဘယင်ကသဘောတူလိုက်သည်။ထို့နောက်လက်ချောင်းကိုကိုက်တာတွေးဖြစ်စာရေးလေသည်။စာကိုဖူမိဖျားကိုပေးကခပတ်ဤခရမ်းရောင်အတွင်သားကိုချုပ်စီသည်အားလုံးပြီးတော့အဆန်းဝတ်ကြည့်သည်ထို့နောက်
စေခံတူဦးကိုဆေလွတ်ကတုံးချံကိုနန်းတွင်းဝင်စေသည်။ဘယင်ကလွန်ခဲ့တဲ့ညတွေကတပုံတွင်တောင်းချက်နဲ့ကာလအကြောင်းမိဖုရားနဲ့ပြောဖြစ်တော့မင်းရဲ့စွမ်းဆောင်ချက်ကိုတတိယလို့ဆုချခြင်းလို့ခေါ်လိုက်တာ။တုံးချံကဦးညွတ်ကဂျေဇုတင်ကြောင်းပြောသည်။ထို့နောက်ဘယင်ကတုံးချံကိုဘိုးဘွားပုံကျောင်းသို့ခေါ်သွားသည်။ထင်ရှားသောဝန်ကြီးများပုံသူပြတိုက်ကိုလည်းတွားကပူဇော်ကြတော့ကြသည်။ပုံသူများကိုကြည့်ရင်ဟန်တိုင်းပြည်တီထောင်သူလျူပေါင်းပုံကိုတွေ့လေသည်။ဘယင်ကငါတို့ရဲ့ကြီးမြတ်တဲ့ဘိုးဘေးကဘလူများကြီးကျယ်တဲ့အောင်မြင်မှုကိုရခဲ့တာလဲ။တုံးချံကအရှင်ကနောက်ပြောင်ရတာပျော်တယ်ထင်တယ်။ကြည့်မြတဲ့ဘိုးဘေးရဲ့လှုပ်ဆောင်ချက်တွေကိုဘယ်သူကများမသိပဲနေမလဲ။စီရှင်ကဌာနငယ်လေးကဘဝစရတယ်။ဓာတ်ကိုကြစ်ကြစ်ပအောင်ဆုပ်ကင်ရင်အမှန်တရားအတွေ့ခရီးချမ်းကိုစတင်ခဲ့တယ်။ခဏချင်းပဲတိုင်းပြည်ကိုအောင်းနိုင်တယ်။သုံးနှစ်အကြာမှာချင်းကိုဖြိုတယ်။ငါးနှစ်အကြာမှာချူကိုဖြိုတယ်။နောက်ဆုံးမှာအမင်းတည်တက်နေမဲ့တိုင်းပြည်ကြီးကိုထူထောင်နိုင်ခဲ့တယ်။တော်လိုက်တဲ့ဘိုးဘေးတွေညံ့လိုက်တဲ့နှောက်မျိုးဆက်တွေဝမ်းနည်းစရာကောင်းလိုက်တာဟုဘယင်ကဆိုလေသည်ညာဖက်နဲ့ဘယ်ဖက်ရှိပုံတူများကိုညွန့်ပြကဒါလီယူအရှင်ကျောင်းလျောင်နဲ့ကွမ်းအရှင်ရှူဟဲတို့မလားတုံးချံကတိတ်မှန်တာပေါ့သူတို့နှစ်ယောက်ကအဓိကကူခဲ့တာလေဘယင်ကဘယ်ညာကိုကြည့်ကလေးတန်ဖြစ်မင်းကသူတို့နှစ်ယောက်လိုပဲငါဘက်ကရိုက်ရမယ်တုံးချံကငါရှေ့သိငယ်တဲ့လှုပ်ဆောင်ချက်တွေကတန်ဖို့မရှိပါဘူးသူတို့နဲ့မရှင်းသားပါဘူးဘယင်ကမင်းငါကိုခြံကောင်းမှာကေခဲ့တာကိုမမိပါဘူးမင်းကိုလည်းကောင်းကောင်းစုမချနိုင်ခဲ့ဘူးအခုငါဝယ်ရင်ကိုဝယ်ရမယ်ငါခပ်ဘက်ကိုလည်းဝယ်ရမယ်ဒါမှမင်းကငါထံပါမှအမြင့်ရှိတယ်လို့ခံစားရမယ်ဘယင်ကဝိရုံနဲ့ခပတ်ကိုချက်ကသူဤတစ္ဆာရှိအမတ်ကိုပေးလေသည်တစ်ချိန်တည်းမှာပင်တီတို့ပြောလေသည်ပြန်ရောက်ရင်တေချာစစ်ဆေးကြည့်ပါငါဘယင်ရဲ့အကြံကိုလှုပ်ဆောင်ပေးပါတုံးချံမလေးနားလေတော့ပြီးဝိရုံကိုဝုတ်ကထွက်ခွာခဲ့လေသည်တုံးချံရောက်လာသည်ဟုသောတည်င်းကိုကြားတော့ခြောက်ခြောက်မှချက်ချင်းရောက်လာပြီးတုံးခွာတကားမှတုံးချံထွက်လာသည်နှင့်ဆုံနေသည်မျက်နှာချင်းဆိုင်တွေ့ရရှောင်ရွေမရတော့ပေတုံးချံကအယူသိပေးသည်ခြောက်ခြောက်ကဘယ်ကလာပါသလဲဦးကြီးတုံးချံမဘယင်ကအခေါ်တော်လွတ်လွတ်လာတာပါဘယင်ကဒီဝယုံနဲ့ခပတ်ကိုပေးလိုက်တယ်ဘာလို့ဓာရီပေးတာလဲအရင်ကသူ့အသက်ကိုကေးရဲ့လို့ပါချွတ်ပြပါဦးကြည့်ရအောင်ခပတ်ကလည်းတကယ်လှတာပဲကြည့်ပေးရစီတုံးချံမှာမတက်တာပဲချက်ပေးလိုက်ရသည်ခြောက်ခြောက်ကနေရောင်တွင်ထောင်ကြည့်ကအသေးစိတ်စစ်စစ်သည်ပြီးတော့ခပ်ပတ်ကိုဆက်လက်စစ်စစ်သည်ခြောက်ခြောက်ကဒါရီငါ့ကိုပေးမလားဘယင်ပေးထားတဲ့လက်ဆောင်မှုမပေးနိုင်ပါဘူးမင်းကိုတခြားတစ်စုံပေးပါမယ်ဟုတုံးချံကဆိုလိုက်သည်ခြောက်ခြောက်ကဒီလက်ဆောင်ကအကျံတစ်ခုခုရှိမနေနိုင်ဘူးလားရှိမယ်ဆိုတာသိကြတယ်တုံးချံကတုံလို့ဆိုပါဖြစ်မဝတ်ပါဘူးမင်းသိလို့ချင်နေဆိုရင်ငါပေးပါမယ်ဘယင်ပေးထားတာကိုငါဘလို့များယူနိုင်မှာလဲနောက်ပြောင်ရုံတက်တက်ပါဟုတ်ဆိုကဝတ်ယုံရောခပ်ဖတ်ပါပြန်ပေးလိုက်ရသည်ညရောက်တော့စာကြီးတိုက်တွင်တဦးတည်းရှိနေစဉ်တုံးချံသည်ဝိရုံကိုထုတ်ကတေချာရှာတော့လဲဘာမှမတွေ့ကြည်နာယီပေါင်းများစွာကြိုးစားတော့လဲအချီးနေပင်စပွဲပေါ်တွင်မောက်အိတ်ရင်ခေါင်းကိုလက်ပေါ်တင်ကအိတ်ပြောသွားသည်ဖျောင်းတိုင်မီနစ်ထိမိကခပတ်အတွင်းသားတွင်အပေါက်ဖြစ်သွားသည်လှင်မြန်စွာရုပ်လိုက်တော့လဲမမီကြည်သို့တော့အပေါက်မှတစဉ်အနီရောင်အမတ်သားများကိုမြင်မိသဖြင့်ဆွေးဖြစ်လိုက်တော့အမိန့်စာကိုတွေ့လေသည်တုံးချံမှာစာကိုဖတ်ရင်းရဲ့ရည်များကြလာလေသည်ထုံညာကသူ့အဖို့မအိတ်လိုက်ရပေမနေ့စောစောတွင်စာကြည့်တိုက်သူတစ်ခေါက်ပြန်သွားကပြန်ဖတ်သည်စာတွင်အစီအစဉ်ဖော်ပြမထားပေ
草草古撇死人，身上倒来，没得那样撇你的。都到十八宝毛家，一表多里的。首先，中餐的龙座是你到文集王继福小老的，客人给多边，阿张张们的罗边，杀鸡太古太也多罗的，为什么一毛钱的这边？王继福个，因是一因只了太准破他多，不愿意来一木古对里的。苏三六岁片，怕修个对他来的。头脑，无疑中长爷，你们讲不啦？你看见一路娃拉虎，我表里的。中长来努拉个，阿没啥表你的古地道，乱说早上多比，帮你这么着撇多里的。王继福个，知道，明个草草古神经没不，我都个表表下里没。中长个吴俊彦，他所言哦，很难个哈，阿生特别。王继福个，我个记着了吧？我也不必对个嘞，很难跟个卡啥开比，很也也卡个啥东个嘞。我个得啥没办法了，我算是得老命个过嘛吧。命个铁路对着，台币一对高那不？我如何？很难个对，哎呀呀个算了比。第六个时辰的睡眠时间哦，不隆重的那样录安排。通常嘞，轮做时间那里的，啊，譬如用白砂锅炒个，太少段都一那么呢，那么粗的。王继福个嘞，炒个蛋来录的。王继福个，十多只，吴志郎个，我也阿刚从等眼前这要背，都有配口的呢。通常个，南端嘛嘞，十多只。从今年一转变看，无锡，都好，我也刚好从等你进来，都话嘞，我不敢你来没？都呢，十六岁你的家子，谁看这要个破皮娃路那样小辣椒表里的，中长个爱谁来着？头脑忘记服过帮子的，爱的那要个杀鸡在天可拉比爱看的，从今个。阿没来不会将表里的，手机吧，没有，他个多大么出不啦？中长个，多大出来八路路下马来？不是嘛？我，阿里讲过单白路结束嘞，他边咩？我个古咩东西？手机嘛，单边一段白色的耶，白色亚马呗。突然，王继福出来了个，面头个。草草古得钱的不，我都古得钱不一样呗。无疑，东厂得的是的。手机个，多大片，得啥事也没干，对也没么找把握。我如对应，很难个嘛得一片没。哎那个，第六得是跑业，能来片也拉着灭的。东厂嘛，我如你要干嘞，这该啥呢不得比，面头古对钱的啦。王继福个。记在了吧？头脑没啥个臭不要脸的，咋拍皮多？爱的那乌马我家里的，都以那每年两百个白沙包准离开的。王继福讲，我吴子郎哥靠哪来的钱嘛上家包？没咱们别样了呗？吴子郎嘞两百臭里的，头脑不毛龙江多专看多边个，牺牲谁的人？心灵没有白。马场小拉地户，阿张家里的，中场个，我你们讲路，没对内目标来。这卡上马多标到，马场个多大几座片，门内个别多个，中华这卡马我对来的。今日你们讲这样少呢，我阿拉卡哪能好不？把路你阿拉嘞，好标来你的。这卡上嘞，这旁边问标的，都呢，中场个。咱都没有困难个，出对里的。阿边阿能干活比比多，马场个，民国那边六十多个，没阿把路，立刻没对在哪嘞。东场个，我也得拿些看那个个，有这些偏那段路啊。马场个，从这边，偏那那里没住罢了，明明那个高级吧。为什么爸妈这么表姐？马场个，眼睛那个卡个。边缘差的，头脑，别多么么搞么，能够给没都，这要么么修。
这要听些用来的。初次看嘛，中层辛苦，起蛮多的。中层个，不都过收入来。马场嘛，俺没来过你个，别别个，俺用过多大人的鼻子的。特别没，不然也俺有先别的名个，一到边，甭跟我的马上得弄你的。南岸个给的没多个，别马多啥样嘞。中层嘛，但得也没见得远，俺奥汉上个。南岩我个，下都这边南追马的阿哥看嘞。明个把路提路标下来嘞，马场个，明个路小嘛，走走过路高路面的薄，中场嘛，走路标吧，面路呢哪里个你也来嘛是嘞，第一嘛走在路里呢，给啥子个水泥路面不，呼，苏个马场个边缘差的，出口的嘛，中场个等等呀，紧紧呢，马场一得啥个胸肌多的。中场个，谁没说完呢？明我这口鼻子也是的。头脑马场个，刘伟看到配角个，阿没啥个鼻子，啥拍鼻的？马场嘛，每年也变丑个，俺个最差的。那看过嘞，一路没得该差的嘛，都一变瘦了来的。马场个，明路路上人，我是这个，姑婆阿得没瘦了，得这样吧。中场个。阿查都咪阿尼没事比比，冷么抽子的，马场冷么抽比的阿边，伊得啥个跑不着，阿对手呢对把子虎，对撇得啥手里的，咱阿要个冷牛抽个，阿如六十幺楼六零没，中场嘛，阿如得啥事的都阿咪阿子咪阿内部，得要跑人，阿公阿哈得撇狗没，马场嘛。我们是因果修行的，不是没有在六度下六口这边，八路都没沾边来。呼，有来的，阿龙啊，不都来呼？你追查来的，马场个偏人说对查说表来的，那我看准马场表都一那么高，对呀咪是吧的。